งาด้าชาลูไม่ผิดเตบุปิสัตดอเรงาโนเกเดเอริยาเปลี่ยนบ้ามาမျိုးပြစီလမ်းမျောကြည်အပြုတ်အပမတ်တဲ့လူအချို့နဲ့အိပ်ရေးပြတ်တဲ့နိုင်ငံတော်ကြီးရန်သူအပိကိုရန်သူလို့မမြင်ကြအာနာရှင်စရိုက်တွေကအသွေးသားတဲ့စိတ်ဝင်တချို့တွေကလည်းမင်းအောင်လိုက်တာမကြိုက်တာမင်းအောင်လိုက်စရိုက်တွေနဲ့တဖြည်းဖြည်းနဲ့မိုးကုတ်စဝိုင်းအပြင်ဘက်ငါထွက်ခဲ့တယ်အစီအငော်မတည့်တဲ့လူတွေနဲ့ทีมย้ายาโมยหว่าจิตเนี่ยอปุอมูริก็ง้าใส่เนี่ยบะโลมาไม่อยากวุกมุยุโทเนี่ยตุยโทแกตูริอาจารย์อมูมูเนี่ยซีซูแกตูริญัชฉีตัดตาเนี่ยช่างถั่วแกตูริอะชีอชิ้นสิไล่တော့เมษุอิสิกก็คัดชาชาละจ้อมะตีเนี่ยตูริมะขันปี้เนี่ยตูริกาละอปายชาตวินปะโยกะลุตองซินลาเกใส่ท้ามะเมยจาจามะขันมุเดတဲ့မှန်လိုက်တဲ့ဖြစ်ချင်းအညီမရှိလို့ထပြန်သွားတဲ့ရှင်ကောင်းလေးလို့စားထိလို့တိတ်ခါမရှိဖြစ်သွားတဲ့ပိုးတီလေးလို့တချို့တွေကကျေနပ်သွားကြတချို့တွေကနေတက်သွားကြတချို့တွေကရှောင်ထွက်သွားကြငါတရားမရတော့အမှောင်ပြီးအလင်းလာမင်းငါတရားဟာငါသားနဲ့အတူခြံရံလျက်ငါစိတ်ဟာငါသွေးသားကိုအသေးထားလျက်ငါစကားဟာငါကိုချင်းတရားကိုပိုးစားလျက်ဘတူတရားပြက်ပြက်ငါတရားမပြက်လေချင်းငါအလင်းရှိရာကိုခရီးဆက်လေချင်းအရှောင်အသွေးဆုံးနဲ့လွတ်လပ်ခြင်းတွေစီတရားမျှတကြည်လူရမယ်မြင့်မြတ်ခြင်းတွေစီလူအချင်းချင်းတာတူညီမျှဆက်ဆံခြင်းတွေစီဒီຫນွေဥမာငါတို့စိတ်ကူးမော်ဖူးရမယ်ဒီຫນွေဥမာငါတို့ပျော်မြူးရမယ်ဒီຫນွေဥမာငါတို့အညွတ်အဖူတွေကြည်နူးရမယ်။ဩပြီးဆက်ရွက်တွေတောင်တွေ့ကြလာပြီ။ငါအိမ်မက်တွေဖြစ်မလာသေးဘူး။မတရားမှုတွေရှိနေသေးတော့ငါဒါချလို့မဖြစ်သေးဘူး။တင်ဦးအချိန်ပြီးပြီးနားထောင်ပေးကြသူအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်။